ပရိသတ်ကြီးရဲ့ကျွန်တော်နေ့တင်ဆက်ပေးသွားခြင်းနဲ့ဆယ်လီနုပညာရှင်တွေနေ့ကတော့ပရိသတ်ကြီးများအတွက်ချင်းမာလီတုံးဆက်ရဲ့မင်္ဂလာပွဲကိုအချိန်မီရောက်မလာနိုင်တဲ့အပေါ်အာနာတောင်းပန်စကားဆိုခဲ့တဲ့ခင်လေးနွယ်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးရဲ့လီစုတိုင်းတူလေးခင်လေးနွယ်ကတော့တခေတ်တခါကမော်ဒယ်တယောက်ဆောင်ဖြစ်ပြောကြားခ
ဒီနေ့ကတော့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